ကျေးဇူးမီဝါဆိုတာကမိမိပါကချက်ခင်လို့မှဲ့ထားတဲ့နမေလို့မှတ်ကြပါမယ်။ကျေးဇူးမီဝါဆိုတာကဖြင့်အမိန်ပါများကချက်ခင်လို့မှဲ့ထားတာဖြစ်ပါတယ်။စင်ရက်ကဖြင့်ပင်ကိုရှိကိုမှန်ပြောရလို့ရှိရင်ဖြင့်ယုံနာနှစ်ပါးနဲ့ခန္ဓာငါဖြန့်လိုက်ရင်ခန္ဓာငါပါ။ကျန်လိုက်ရင်ယုံနာနှစ်ပါးဖြန့်လိုက်ရင်ခန္ဓာငါပါပဲရှိ။အဲ့တော့ဒီပြုကမှာကအရှိကိုဒီပြုကြသူများမှဲ့ထားတဲ့နာမည်ကိုအတီမပြုပါနဲ့လို့ပြစ်ပြလိုက်နော်သူများမှဲ့ထားတဲ့နာမည်ကတော့ပြန်မျိုးမျိုးပဲနာမည်တွေမှဲ့ကြမှာပေါ့ဗျာမဲ့ပဲမှန်냐ဆိုလဲနာမည်အလိုက်ကခန္ဓာရှိနဲ့ kait ပါရဲ့လားလို့မေးတဲ့အခါကျတော့နာမည်ရှင်ရှင်းလို့ခင်လို့နမိတ်တွေယူပြီးမျိုးမျိုးမှဲ့ကြညာတော့လေခန္ဓာကတော့လိုက်မယ်မဟုတ်ပါဘူးဓမ္မရေရကုသကသမီးကိုမိကိုမြတ်ဆိုလို့ရှိရင်ပြန်မြွမြဖို့မှုစိန်နေရွှေရမြတွေတက်ပြီးမှဲ့ကြမှဲ့ကြမှာပေါ့ဗျာခန္ဓာကလိုက်ကြလားဒါပြန်အရှိကမပြန်ဘူးဆိုတဲ့အသေးပဲရှင်းသွားရှင်းပါပါအရှိကပြန်သေးရဲ့မပြန်တော့ဘူးတဲ့ဓမ္မတို့ကသတိထားเสียကဒီခန္ဓာ၅ပါးပဲရှိတော့ဒီခန္ဓာ၅ပါးသည်ဒဂရမတွေအာဒုက္ခပဲလေသမ ्या ခန္ဓာကဆိုတာကမှတ်ထားလိုက်တာပါနာမည်ကပဲတာမဟုတ်ဘူးအရှိကပဲတာနာမည်ကပဲသလားအရှိကပဲသလားယူပခန္ဓာကလည်းခဏခဏဖောက်ပြန်ပြဝေဒနာခန္ဓာကလည်းဝမ်းမြောက်အောင်လုပ်ပြလိုက်တစ်ခါတလေသတ္တဝါတွေသတ်ပြလိုက်ဒုက္ခဝေဒနာလည်းသတ်ပြတဲ့အခါပြသေးတာသိညာခန္ဓာတစ်ခါတလေကြောက်တော့သူမှတ်တဲ့အခါဝမ်းမြောက်လိုက်တခါတည်းသူမှလွယ်လို့ဆဲတော့မှားပြီများသိလိုက်တဲ့ခါမျိုးပါသေး။ဟုတ်ပါဘူး။ညာရသတ္တာပဲနော်။ဘတ်တော်ညာတံမပြတ်နှိမ့်ဆက်နေတာကခန္ဓာ၅ပါးလို့ဘုန်းကြီးတို့ဓမ္မတွေမှတ်ထားပါနော်။အဲ့တော့ဒီခန္ဓာ၅ပါးဟာဥပ္ပင်ကိုသဘောကဖြင့်ဖြတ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 ်နဲ့ခဏခဏဖောက်ပြန်ပြည့်စည်နေတာ။ခန္ဓာ၅ပါးပင်ကိုသဘောကဘာပါလိမ့်။ခန္ဓာ၅ပါးဖောက်ပြန်ပြည့်စည်နေတာ။အဲ့ဒါဒကာရမတွေကသူ့ပင်ကိုယ်တော်သိအောင်သူဇာတိပိကညာလင်းနဲ့စောင့်ကြည့်နေရမယ်တဲ့ဝိပဿနာဆိုတာခန္ဓာကဘာပြောတယ်ဆိုတာစောင့်ကြည့်ရတာဝိပဿနာလို့မှတ်လိုက်ခံပါဘုရားခန္ဓာကပြောတာစောင့်ကြည့်ရတာဝိပဿနာခန္ဓာကပြောတာကိုစောင့်ကြည့်ရတာဘုရားအော်ဝိပဿနာဆိုတာဘုန်းကြီးတွေကဓမ္မတွေအလွန်ခဲယဉ်တယ်လို့အောက်မေ့ပြီးဒီကလာနေကြညားတယ်ဆရာမပြနီးမရလို့သာလျှင်ခုကမှလည်းရှုပ်ပွေးနေတာမှန်ပါဘူးသေသေးချာချာရှင်သာရိပုတ္တရာကဟောတာကတော့ဝိပဿနာကွာတဲ့အရှိခန္ဓာကြီးကပြောတာမင်းတို့ကစောင့်ပြီးကြည့်နေဖို့ပါပဲဝိပဿနာဆိုတာအရှိခန္ဓာကြီးကပြောတာစောင့်ကြည့်ကြပါဓမ္မတို့ခန္ဓာငါးပါးအရှိတရားကြီးကအမျိုးမျိုးသောပေါက်ပြမှုအမျိုးမျိုးသောပြည့်စုံမှုတွေကိုပြတာကိုဒီကညာနဲ့စောင့်ကြည့်နေပြီဆိုမှပြန်ကြဝိပဿနာဖြစ်တော်တာပဲလို့ဥပါရဏုသမောင်တို့မှတ်ဖို့ပေါ့မှန်ပါဗျာဟောဒါဖြင့်အားလုံးကဓမ္မတွေဝိပဿနာဆိုတာရှုရမယ်လို့လားစောင့်ရှုစောင့်ပြီးကြည့်ရမယ်လို့လားဆိုတာသတိထားပါစောင့်ပြီးကြည့်ရမယ်လို့နော်ဒဂရမရဥပဒနာဆိုတာဘာပါလဲ။စောင့်ပြီးကြည့်ရမယ်လို့။စောင့်ပြီးကြည့်နေတော့သူယူပက္ခဏကလည်းယုတ်တိတိယူပန်းဆိုတော့လည်းသူကဖောက်ပြန်တာ။ခန္ဓာငါးပါးကလည်းတို့ကျန်တဲ့ခန္ဓာတွေကလည်းဘာလို့ပန်နေမလို့ဆိုသူတို့လည်းအကုန်ပဲလုဇနာပလုဇနာထင်တာလောကောလို့ဆိုသောကြောင့်ခဏခဏပြက်လိုက်ပြက်လိုက်သူတို့နေတာပဲ။အဲ့တော့ဒါကိုဘုန်းကြီးတို့ဓမ္မတွေကစောင့်ပြီးဒီကလာထိုင်ဘုရားရှင်မှာထိုင်ထိုင်ကိုယ်ရတဲ့မှာပဲထိုင်ထိုင်မတိုင်းချင်းပဲလည်းပဲနေနေနေခြင်းသလုံးနေပါဘုရားသခင်ကိုရမြတ်ကြီးကဥပဒနာရှိတာဘယ်လိုနေရမယ်လို့မဆိုပါဘူးဘယ်နဲ့ကြောင့်ဘယ်လိုနေရမယ်လို့မဆိုဘူးလို့ဆိုရတယ်ဆိုတော့ဥက္ကမောင်တို့ကသတိထားမိပါလိမ့်မယ်နော်တရားနောဟာတရားနောမိတိပဇာနာတိဆိုတော့ဟိုအိတ်တာလည်းအဲ့ရရှုกว่าလို့ပြောမှန်ပါပါကိစ္စံတော်ဟာကိစ္စမိတိပဇာနေဥသွားတာလည်းသွားရင်ရှုရတာပဲမပြောဘူးလားဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကဥပဒနာဆိုတာကအပ္ပမဝခင်တော့ထိုင်ကြတာပေါ့ဗျာမှန်ပါဗျာနောက်အပ္ပဝလာတဲ့အခါကျတော့ဖြင့်
အားလုံးဥပါဒ်ဘာမှမလိုတော့ဘူးတွေ့တဲ့အချိန်ဟာသူကပြောတဲ့အချိန်ဥပဒနာချိန်ကြီးမှတ်လိုက်မှန်ပါပါဘုရားရှင်းမလားရှင်းပါပါခန္ဓာကပြောတဲ့အချိန်ဟာဥပဒနာခန္ဓာဆိုတာကလည်းဓမ္မလို့ဘယ်ချိန်မှပြောဘူးလို့ဘယ်တော့မှမယူနဲ့အမြဲတမ်းဖောက်ပြန်ပြည့်စည်တတ်တဲ့ခန္ဓာကြီးဖြစ်နေတော့သွားလဲဖောက်ပြန်ထိုင်လဲဖောက်ပြန်အိတ်လဲဖောက်ပြန်စောင်းနေလဲဖောက်ပြန်တာပဲသမင်းစားနေလဲဖောက်ပြန်တာပဲဆေးလေးတောင်းနေလဲဖောက်ပြန်ပြည့်စည်နေတာပဲကျိုးတာပဲ့တာလေဟောတာဖြင့်ဥပဒေတို့အဲသေသေးချာချာစဉ်းစားကြည့်တော့မှဟောနိဗ္ဗာန်ဒီခန္ဓာကပြောတဲ့အချိန်ကြည့်ကြည့်တဲ့အချိန်မှာညံတက်ရောက်ပြီးဒီကာလဒီကန္တာမလို့ကျန်လို့ဆုံးတဲ့အချိန်မှာဖြင့်အရင်ဆုံးတဲ့အရင်နိဗ္ဗာန်ရတာပဲဒါဖြင့်ဒီကာရမတို့ဥပဒနာဆိုတာပဲအိဗေပါလိမ့်မလို့ဆိုတဲ့ယနေ့ရှင်းမလားရှင်းပါဘူးစောင့်ကြည့်ရမယ်အိဗေကြီးသဘောပါကြဥပဒနာဆိုတာပဲလည်းလုပ်ကြရအောင်အဲ့နေလဲစောင့်ကြည့်နေရပ်ပြီးတဲ့ကလည်းစောင့်ကြည့်ရင်ကြည့်လိုက်ဝိုင်းရင်လည်းစောင့်ကြည့်ကြည့်ပါ तू ဘာလုပ်နေလဲ तू ဘယ်လိုဖောက်ပြန်နေတယ်ဆိုတာဥက္ကမောင်ကြည့်ပေးပါနော်မှန်ပါပါသူကဆိုကြည့်ပေးတော့လောကီဥမာပြောကြပါသောဆိုလို့ရှိရင်မြောက်ဟာအငြိမ်မနေဘူးဆိုတာတရားဓမ္မတွေလူတိုင်းသိမှန်ပါပါမြောက်ဟာဘာလဲဗျာအငြိမ်မနေတာကိုဘေးကမြောက်ရှင်လုပ်တဲ့ပုဂ္ဂိုလ်ကမြောက်ရှင်လောက်တဲ့ပုဂ္ဂိုလ်ကပြည်နေလဲရှင်ဖြင့်တောကြကြနဲ့ခုံမြန်ပြီးတောကြဆော့ပြန်ပြီးတောကြသစ်ပင်တက်ပြန်ပြီးတောကြကျွန်းပြန်ထိုးချပြန်ပြီးဥက္ကမောင်မြို့မြို့တော့မြင်ရမှန်ပါပါမြောက်သဘောကသူအငြိမ်နေတဲ့သဘောပါပါမှန်ပါပါမပါတော့မြောက်ရှင်လောက်တဲ့ပုဂ္ဂိုလ်ကစောင့်ကြည့်နေလဲရှင်မြောက်ဤဆော့ပုံတွေမြောက်ဤဖောက်ပြန်ပုံတွေမြောက်ဤအငြိမ်မနေပုံတွေမြင်ရပဲမြတ်ပါဗျာဒီမှာလည်းခန္ဓာကိုယ်ကမြောက်ဥပမာထားပြီးယောဂီပုဂ္ဂိုလ်ကမြောက်ရှင်ဥပမာနဲ့အလားတူစွာကြည့်ပေးပြီးဆုံးမဖြစ်ခန္ဓာဤသဘောလောလောကြီးပေါ်လာလိမ့်မယ်ဆိုတာသိသိချာချာမှတ်ပါမှန်ပါပါဗျာရှင်းမလားရှင်းပါအဲ့ဒီကဲတော့ခန္ဓာဤသဘောလောလောကြီးပေါ်လာပြီးဆုံးမဖြစ်ဩဖောက်ပြန်ပြီဩပြည့်စည်နေပြီဩအစားထိုးလာပြန်ပြီဩပြည့်စည်သွားပြန်ပြီဩအစားထိုးလာပြန်ပြီဆိုတာသူ့မှာဒီနှစ်ခုပဲရှိတယ်ဥက္ကမောင်ကြီးအရင်ဖြစ်တာကပျက်စီးတယ်။နောက်စားထိုးလာတာကပေါ်လာပြန်တယ်။ပေါ်လာတာကပျက်စီးပြန်တယ်။နောက်စားထိုးလာပြန်တယ်။ဒါပဲရှိ။ဒကာဓမ္မတွေသဘောပါ။ပျက်စီးတာရဲ့အစားထိုးတာရဲ့ဒီနှစ်ခုပဲရှိ။ရုပ်ပြဲရင်ရုပ်စားထိုး။ဝေဒနာပြဲရင်သင်ညာပြဲရင်စေတနာပြဲရင်စိတ်ပြတ်သွားရင်ဥက္ကမောင်တို့ဟာရက်တာရဲ့အစားထိုးတာရဲ့ဒီလိုလုံးမှာဖောက်ပြန်ပြည့်စည်ဆိုတာဒီနှစ်ခုပြောမှန်ပါဗျာဒါလူရင်းလေးမှတ်လိုက်စမ်းပါဒကာဓမ္မတို့ရက်တာရဲ့အစားထိုးတာရဲ့ဒါပဲရှိတယ်မှန်ပါဗျာခန္ဓာကိုယ်မှာဘယ်လိုများရှိပါလဲရက်တာရဲ့အစားထိုးတာအင်းပြတ်တာအိဆာအစားထိုးတာသင်္ခါရတို့ကမှတ်လိုက်ပြတ်တာကအိဆာအစားထိုးတာကအိဆာဩဒီနှစ်ခုပဲရှိတဲ့ဥစ္စာဒါခန္ဓာကပြောနေတာဥက္ကမောင်ရသူများကပြောတာမှမဟုတ်ဖဲသူကဘယ်လိုပြောရအောင်ဆိုတော့အိဋ္ဌာတစ္ဆေသင်္ခါရတစ္ဆေအိဋ္ဌာတစ္ဆေသင်္ခါရတစ္ဆေအိဋ္ဌာတစ္ဆေသင်္ခါရတစ္ဆေသူကဒါပဲပြောနေမှန်ပါဗျာဒါပဲပြောနေတော့ကိုဘုန်းကြီးဓမ္မတွေကစောင့်ကြည့်နေတဲ့ပုဂ္ဂိုလ်မြောက်စောင့်ကြည့်နေတော့မြောက်ဤဖြစ်စဉ်အလုံးစုံကိုမြင်ရတယ်လို့မှန်ပါဗျာခန္ဓာဤဖြစ်စဉ်အလုံးစုံကိုမြင်ရမှန်ပါဗျာခန္ဓာဤဖြစ်စဉ်အလုံးစုံကိုမြင်ရတော့ဟိုဓမ္မတို့သိတဲ့အတိုင်းခန္ဓာကသူဖြစ်စဉ်ကအိဋ္ဌာနဲ့သင်္ခါရနဲ့သူပြည့်စင်ကဗါရဲအိဋ္ဌာဆိုတာပြည့်စည်သွားသင်္ခါရဆိုတာသူပြည့်တဲ့နေရာစားထိုးအစားထိုးတာသင်္ခါရပြည့်စည်သွားတာအိဋ္ဌာဒါဖြင့်အိဋ္ဌာဝတ္တသင်္ခါရဆိုတာကြိုက်သွားဘူးမုံကြိုက်ပလားပြည့်သွားတာကဘာခေါ်ကြမလဲအိဋ္ဌာနဲ့စောင့်ကြည့်နော်အစားထိုးတာခန္ဓာငါးပါးမြောက်ဥပမာထားပါယောဂီပုဂ္ဂိုလ်ညာကမြောက်ရှင်ဥမာထားပြီးမြောက်ပဲလို့ဖြစ်နေတယ်ဆိုတာသိလို့ရှိရင်ပြီးတာပါပဲမှန်ပါဘူးသဘောပါကြအဲ့ဒါဝိပဿနာအလုပ်ပါပဲဆိုတဲ့ဥစ္စာခိုင်မြောက်ကဘယ်လိုများပြရုံဆိုတော့ပြက်ပြလိုက်အစားထိုးပြလိုက်ပြက်ပြလိုက်ပြက်တာကဘာခေါ်ကြမသိပါဘူးအစားထိုးတာကသိပါဘူးဒီလိုနဲ့ရုပ်ပြက်ရုပ်အစားထိုးပြနာမ်ပြက်ရင်ဒါဖြင့်ဥက္ကမောင်ရပြက်တာကအိဋ္ဌာအစားထိုးတာကသင်္ခါရမှန်ပါဗျာ
တပည့်ကြဒါပြန်အနိစ္စနဲ့သင်္ခါရပဲရှိတယ်တရားဓမ္မကခန္ဓာမှာပါရှိပါအနိစ္စပါဘုရားအဲအနိစ္စကဆိုတာလည်းငါငေါ့စာမဟုတ်ပါဘူးသင်္ခါရအစထိုးတာလည်းငါငေါ့စာမဟုတ်ပါဘူးမနေ့ကပြောတဲ့အကြောင်း၄ပါးတွေကအစထိုးအာယုံဒွါရတွေကအစထိုးမှန်ပါပါရှင်းကြရှင်းပါတယ်ဒါကြောင့်ဃာရမတို့ဥပဒနာဖြင့်အလွယ်နည်းနဲ့ရှင်သာရိပုတ္တရာညံကျဲတဲ့ပုဂ္ဂိုလ်ကသေသေးချာချာဟောတော့ကြောင့်ကာယမိမံတမတထာဒါသူကိုယ်ရင်ရွတ်တယ်နော်ဣမံကာယံခန္ဓာ၅ပါးရှိကိုတမတထာမင်းတို့စောင့်ပြီးသုံးသပ်ကြကွာစောင့်ပြီးသုံးသပ်ကြည့်ပါလို့ပြောပြန်တယ်နော်ဣမံကာယမိမံတမတထာပရိဇာနာထဘုနာဘုနာနဲ့အနာခဏမင်းတို့အဖျံအဖန်ပန်လေးတော့ကြည့်ပြပါကွာ။ဘာကြောင့်ဟောရပါလိမ့်မလို့ဆိုတော့မဂ္ဂတစ္ဆာကဥပါရဉ္စဘာဝိကတ္တပကိစ္စမှာသူဟောရှာတာ။မှန်ပါဗျာ။ဣမံကာယံဤခန္ဓာကိုယ်ခန္ဓာ၅ပါးယုံနာတရားကိုတမတ္တထစောင့်ပြီးကြည့်စမ်းပါကွာ။ဒီကမှာဘာလို့ကြည့်ရ?စောင့်ပြပါ။စောင့်ကြည့်ရမယ်တရားဓမ္မတွေသတိထားစမ်းပါခန္ဓာကိုယ်ကြီးဘယ်လိုကြည့်ရမလဲ?စောင့်ပြပါ။အဲစောင့်ကြည့်ပါတဲ့။ပရိဇာနာထပုဏ္ဏဘုံနာပုဏ္ဏဘုံနာဖန်တလဲလဲပရိဇာနာထစောင့်ကြည့်ပါကွာစောင့်ဆိုမခဏလေးစောင့်ပြီးတော်ပြီလို့မလို့ပန်နေတယ်တပည့်ကြလားဖန်ဖန်လေးစောင့်ကြည့်ပေးစမ်းပါလို့ဒီကမှာရှင်သာရိပုတ္တရာကဟောတယ်နော်အဲ့ဒီလိုဟောလိုက်တဲ့အခါကျတော့ကာယေသဘာဝံဝိရိတ်တဝါနာခန္ဓာ၅ပါးရဲ့သဘောကြီးမင်းတို့သိလာပါလိမ့်မကွာမသိပဲဘူးဘယ်လိုသိလာမလဲဆိုတော့ပြက်တာရဲ့အစားထိုးတာဒါပဲရှိတယ်ကိုလို့သိလာလိမ့်မယ်ပြက်တာရဲ့ဒါပဲရှိတယ်လို့ကိုယ်သဘောခန္ဓာသဘောကဒါပဲရှိတယ်ဆိုတာခန္ဓာကပြောလာတာဘုရားကပြောပါလားခန္ဓာကပြောတော့ကိုခန္ဓာကဘယ်ခန္ဓာကပြောသရုံလို့မေးတဲ့အခါကျတော့ဟိုယူပဲခန္ဓာကလည်းပြောမှာပဲဝေဒနာခန္ဓာပြောပါဘူးဟိုမပြောတာတခုမှမပါဘူးသဘောကျလားခန္ဓာကလည်းပြောမှာဒီခန္ဓာပြန်လိုက်လို့အာရဏလောက်ကံအာရဏကပြောတယ်ဆိုရမှာတပည့်ကြဒီကံအရေကတလေးပါခွဲလိုက်လို့ရှင်တလေးပါပြောတယ်ဆိုရမှာအားဒီလိုလည်းမခွဲကြပါဘူးဗျာအနိစ္စနဲ့သင်္ခါရရှိတာနဲ့တပည့်တော်ပြန်ဝေဒနာလည်းမမှတ်ဘူးသင်ညာလည်းမမှတ်တော့ဘူးပြက်တာလေးအစားထိုးတာလေးဒါလေးရင်ကြည့်နေမယ်ဆိုလဲဥက္ကမုံပြပြန်တာမှန်ပါဗျာဒကာတော်မတွေကြည်ရှင်နဲ့နဲ့သဘောကြအောင်ပြောနေတယ်နော်ကာယေတဘာဝံဝိရိတ်တဝါနာกายေခန္ဓာ၅ပါးဆိုရက်กายတရား၌ဝိရိဒ္ဓဝါနအဖမန်ကြီးသိသည်ရှိတော်ဒုက္ခသဒုက္ခဤအန္တန်ဆုံးကိုကရိတ္တိမင်းတို့ရောက်ပါလိမ့်မယ်ဘုရားနိဗ္ဗာန်ရောက်မယ်ဟာဥက္ကမဉာဏ်ကျဲတဲ့ပုဂ္ဂိုလ်မနော်ခန္ဓာသဘောသိနိဗ္ဗာန်ရောက်မယ်သူတို့ပဲဟောလိုက်ဒကာဓမ္မတွေဘယ်လိုများဟောပါလဲခန္ဓာသဘောသိရင်နိဗ္ဗာန်ရောက်မယ်ဩဘုန်းကြီးဒကာဓမ္မတွေကလေလို့ကြောင့်ဒုက္ခကသိငိမ့်တဲ့နိဗ္ဗာန်ကြီးမရောက်ကြပါလိမ့်မလို့ဆိုတော့အိုးကိုယ်ခန္ဓာအကြောင်းကိုကိုယ်မသိကြလို့ဘယ်နဲ့ကြောင့်မရောက်ကြပါလိမ့်ဘာသိမလဲတဲ့ခွင့်ရတဲ့ဃာရမတွေကကိုယ်ခန္ဓာအကြောင်းကိုမသိဘူးတဲ့သိပြန်တော့လေတဲ့သမာဓိဋ္ဌိနဲ့ကမသိမိစ္ဆာဓိဋ္ဌိနဲ့သိနေပြန်သမာဓိဋ္ဌိနဲ့ကမိစ္ဆာဓိဋ္ဌိနဲ့ကြတော့ငါ့ကောငါ့အဖြစ်နဲ့တော့သိနေပြန်တယ်ငါ့ကောငါ့မဟုတ်ဘူးဆိုတဲ့အသိမျိုးကြတော့ပြပါ။ဩော်ဒါဖြင့်ဒကာဓမ္မတို့စောင့်လည်းမကြည့်။အတိကလည်းလွဲပြန်။မရှိတာသိပြီဒကာလားနေပြန်တော့ဒါကြောင့်တန်ត្រာရှိတယ်ကိုဆိုတဲ့ဥစ္စာဖြင့်ပေါ်လာပြန်တယ်။မှန်ပါဘူး။ပေါ်လာဘူးလား။ပေါ်လာပါဘူး။ဂျာဇတိဌာနာထောင်ကြပါဒကာဓမ္မတို့တရားမများသေးပါဘူး။ဒီကန္နာဤကိုစောင့်ကြည့်လို့ရှိရင်ခန္ဓာကပြောပါလိမ့်မယ်။ပြောရင်ခင်ဗျားတို့ကအနိစ္စနဲ့သင်္ခါရအကြီးပဲသူပြောလိမ့်မယ်။ခန္ဓာကဘယ်လိုပြောမလဲ။မိစ္ဆာတိကမ္မနာ။ခန္ဓာကဒါပဲပြောเสียရှိတယ်။ဝေဒနာပေါ်လာတယ်ဆိုဝေဒနာကလည်းဝေဒနာပါလို့သူမပြောတော့ဘူး။ပထမတော့ဝေဒနာပဲနောက်ကြတော့သူဒီပျက်စီးသွားပါပြီ။နောက်တခါစားထိုးလာပြန်တော့အွန်တော့ဝေဒနာတစ်မျိုးပေါ်လာပြန်တာပဲ။ဒါဖြင့်ဝေဒနာပြက်ဝေဒနာစားထိုးတာကိုမြင်ကြည့်။စိတ်ပြက်ပြီးစိတ်စားထိုးတာကိုရုပ်ပြက်ပြီးရုပ်စားထိုးတာမြန်ကြည့်လိုက်တဲ့အခါကျတော့ကာယေသဘာဝံဝိရိတ်တဝါနာကာယေကိုယ်သဘောသဘာကာယေသဘာဝံကိုယ်ဤသဘောဝါကိုယ်ရှိကိုယ်၌ရှိတဲ့သဘောတွေ
ဝိရိဒဝါနာအော်အိဋ္ဌာနဲ့သင်္ခါရသာရှိတယ်လို့သိခြင်းကြောင့်ဒုက္ခသဒုက္ခဤအန္တံအဆုံးဖြစ်တဲ့နိဗ္ဗာန်ကရိတ္တိသစ္စိကရိတ္တိမင်းတို့သေသေးချာချာမြင်ပါလိမ့်မကွာသူသဘောသာသိရင်နိဗ္ဗာန်သိတော့မယ်သူသဘောသိရင်နိဗ္ဗာန်သိတော့မယ်အဲ့ဒါသူကတော့ညာကျဲတဲ့ပုဂ္ဂိုလ်မဟုတ်ပါရင်ခက်ချင်းချင်းဟောလိုက်နော်မှန်ပါဗျာတို့တော့ကျွတ်တော့ကဤထဲမှာညာနေနေထဲမှာသူသဘောသိတော့မုန်းနေမယ်မုန်းတဲ့အခါကျတော့မလို့ခြင်းနဲ့ညာလာလိမ့်မယ်ဒီကောင်တရားလာတယ်ဒီလိုလာမှသာရင်ဆုံးသွားမှာမို့လားဟုတ်ပါပါ gain ဒါဖြင့်ဒကာဓမ္မတို့ဒီနေ့ဥပဒနာရှုနည်းကိုခန္ဓာ၅ပါးကိုဘယ်ဟာရဲ့လို့မဟုတ်ဘူးစောင်းတာကြည့်နေပြီးပေါ်ရာကိုသာလိုက်လိုက်ပါတော့ဟုတ်ပါပါရရင်ရတဲ့နေရာလိုက်ပါဗျာရတဲ့နေရာမှာဩော်ဒါလေးကခုမှပေါ်လာတာပဲဟောပျောက်သွားပြန်ပြီခုမှပေါ်လာသည်ဒကာဓမ္မတို့သင်္ခါရပြောက်သွားတာဒီအခုပေါ်လာပြန်တာဒီအင်းပြောက်သွားပြန်တာဒီကောင်ကျင်းနပ်ကျင်းနပ်စောင့်ကျင်းဓာဏခုမှတပါလဲအားလုံးဓမ္မတို့ဘာမှတွေ့เสียမရှိပါဘူးဒီနှစ်ခုပဲတွေ့မှာကျင်းနပ်ပလားကျင်းနပ်ပါဒီကောင်တည်းအမှန်စိတ်ပဲနော်မှန်ပါပါတကယ်ကိုဓမ္မတို့ဥပဒနာတွေထဲမရှိတတ်ဘူးဆိုတော့ဘုန်းကြီးတို့ဓမ္မတွေကိုမရှိအောင်လို့တခါတော့ဘုရားရှင်မှာတိုင်နေအေးရမှာပဲထိုင်ထိုင်ထိုင်ခြင်းတဲ့နေရာမှာထိုင်ရခြင်းတဲ့နေရာမှာရပြီခန္ဓာကိုယ်ဤသဘောကိုသာစောင့်ကြည့်နေစောင့်ကြည့်နေလို့ရှင်ပြက်ပြီလို့လည်းပြောမယ်အစားထိုးပြန်ပြီလို့ပြက်ပြီလို့လည်းအစားထိုးတယ်လို့ဘုရားကပြောဘယ်နဲ့ကြောင့်ဒီခန္ဓာကြီးကခင်ဗျားတို့ပြောမှန်းသိပါလိမ့်မလို့ဆိုတော့စောင့်ကြည့်နေလို့သဘောကျစောင့်ကြည့်နေတဲ့အတွက်ဒကာဓမ္မတွေပြောလိုက်တော့ဩဒီကဓမ္မတွေကခန္ဓာကပြောလို့ရှင်ပြန်ဩသူများပြောမဟုတ်ဘူးဟဲ့ဆိုပြီးကလာအနိစ္စနဲ့သင်္ခါရသာရှိတယ်ကွယောက်ျားမိန်းမရှာမတွေ့ဘူးကွဆိုတဲ့ဒိဋ္ဌိကလည်းခန္ဓာကပြောတော့ပြုတ်ထွက်သွားဘယ်မှာခန္ဓာကပြောတော့ဘယ်နဲ့ပြုတ်သွားအားလုံးကဓမ္မတွေခန္ဓာကပြောလိုက်တော့မပြုတ်ပါနဲ့ဆိုလို့မရပါဘူးတဲ့အင်းဘယ်နဲ့များဖြစ်နေပါလိမ့်မလို့လဲဝိကိစ္စလည်းမလာဘူးပြည့်ရင်စားထိုးတာရှိမှာပဲသဘောကျပြည့်ရင်အစားထိုးတာပဲရှိနေတော့ဒကာဓမ္မတို့ပြည့်ပြည့်တာကလည်းအနေစားအစားထိုးတာကသင်္ခါရသဘောကျအဲ့ဒီအစားထိုးတာလေးပြည့်သွားပြန်တော့အနေစားပဲရောက်သွားပြန်ရောဆိုတော့ဒကာဓမ္မတို့နောက်အစားထိုးပြန်တာလေးကဘာခေါ်ကြအဲ့ဒီသင်္ခါရလေးကနောက်ဘယ်လန်းဆုံးပြန်အဲ့ဒီဒီအိဋ္ဌာကိုဒကာဓမ္မတွေကညာနဲ့ရှောက်ကြည့်ပြီးအစထိုးတိုင်းကြည့်လိုက်အင်းပြည့်စုံသွားတာအိဋ္ဌာကြည့်လိုက်ထိုးခဲ့တော့ကြည့်တဲ့အခါကျတော့အဲ့ဒီဟာနောက်ဆုံးပိတ်ဒီအိဋ္ဌာဟာအခုဒီတစ်ပတ်ဆုံးသွားပြီနောက်အိဋ္ဌာကိုရှာမတွေ့တော့ဘူးဆိုတော့ဆင်းရောက်လိမ့်မယ်အခုအိဋ္ဌာတွေ့တွေ့နေတယ်ပြတ်သွားတာပါခေါ်ကြံနောက်ကျတော့အစထိုးကလည်းမလာဥပဒေကြီးအင်းပြတ်တာကောအဲ့ကဲတို့အစားထိုးတာလည်းမလားပြက်တာလည်းမလားတော့ဘူးတေတံဥပသမောသူခေါ်ဖြစ်သွားတေတံထိုးအစားထိုးသောတရားတွေဝါပြက်တဲ့သောတရားတွေဥပသမောနှခုမရှိခြင်းသည်သူခေါ်နိဗ္ဗာန်ပဲကွာဟောခန္ဓာကိုယ်စောင့်ကြည့်တာနဲ့ဘောလားခန္ဓာကိုယ်စောင့်ကြည့်လာတဲ့ဘာဘောလားနိဗ္ဗာန်ပါဘုရားဥက္ကမောဘောလားစောင့်မကြည့်တဲ့ပုဂ္ဂိုလ်မှာဖြင့်ဒီနှစ်ခုကိုမတွေ့တော့ကြောင့်ဒီနှစ်ခုအဆုံးဘယ်နည်းနဲ့မှရှာမတွေ့ဘူးဒီနှစ်ခုတွေ့ရင်ဖြင့်ဒီနှစ်ခုအဆုံးတွေ့မှာပဲဒကာဓမ္မတို့နှစ်ခုမှနှစ်ခုရှိတာကိုနှစ်ခုမှမတွေ့တဲ့ပုဂ္ဂိုလ်အစားလည်းမတွေ့ဘူးအဆုံးလည်းမတွေ့ဘူးနှစ်ခုရှိတာကိုနှစ်ခုတွေ့တဲ့ပုဂ္ဂိုလ်ဒီအစားလည်းတွေ့မယ်အဆုံးတော့အဆုံးတွေ့မယ်ဆိုတာသဘောကျဒါဖြင့်အနာကိုယ်ထဲမှာတကယ်ရှိတာကဖြင့်ဘယ်နှခုသာရှိပါလိမ့်သင်္ခါရနဲ့အနိစ္စပဲရှိပါပါလိမ့်ဒကာဓမ္မအဲ့ဒီသင်္ခါရနဲ့အနိစ္စကိုဒကာဓမ္မတွေကလိုက်နိုင်မလားလိုက်ပြလိုက်တော့အင်းသင်္ခါရတွေ့ကြည့်တစ်ချက်အနိစ္စတွေ့ကြည့်တစ်ချက်ဥက္ကမတို့လိုက်ပါများတော့လေအင်းဒီနှခုကိုပဲဖျားတပည့်တော်ဖြင့်လိုက်ရတာလည်းနဲ့ကြာတာနဲ့ဒီနှခုကိုသင်္ခါရလည်းမတွေ့တော့ဘူးဖျားအနိစ္စလည်းမတွေ့တော့ဘူးဖျားဆိုတော့အော်ခန္ဓာရှိတာကအနိစ္စနဲ့သင်္ခါရရှိတာခန္ဓာမရှိတာသူတွေ့သွားပြီမှန်ပါခန္ဓာမရှိတာဘာခေါ်ကြလဲနိဗ္ဗာန်အော်နိဗ္ဗာန်ဆိုတာဒကာဓမ္မတို့ကအစဆုံးမလိုက်လို့ခင်ဗျားတို့လမ်းလွဲနေကြတာကို
တကယ်တမ်းဆိုလို့ရှိရင်အိဋ္ဌာနဲ့သင်္ခါရသာရှိတဲ့ဥစ္စာအိဋ္ဌသင်္ခါရသုံးအောင်လိုက်လိုက်မယ်အိဋ္ဌသင်္ခါရကိုမုန်းအိဋ္ဌသင်္ခါရကိုမလို့ခြင်းဖြင့်အိဋ္ဌသင်္ခါရချုပ်ရမယ်မှန်ပါဗျာဒါဖြင့်အိဋ္ဌနဲ့သင်္ခါရချုပ်သွားတော့နိဗ္ဗာန်ဒီကားလို့ရှိရင်အိဋ္ဌနိဗ္ဗာန်လည်းဆိုပါမှန်ပါသင်္ခါရချုပ်သွားသောကြောင့်အသင်္ကတနိဗ္ဗာန်လည်းဆိုလိုက်မှန်ပါဗျာဒီမှာဒီနှလုံးကိုသိချာမှတ်ပါမှန်ပါဗျာအိဋ္ဌချုပ်သွားရင်အိဋ္ဌနိဗ္ဗာန်ချုပ်ပါသင်္ကတချုပ်သွားရင်အသင်္ကတပါပဲအဲသင်္ကတမလာရင်အသင်္ကတနိဗ္ဗာန်ဖြစ်သွားတယ်ဒါဖြင့်အသင်္ကတနိစ္စနိဗ္ဗာန်ကိုခင်ဗျားတို့ဒီနှလုံးကနေပြီးလိုက်လိုက်လို့ရှင်ဖြင့်တဲ့ရှင်သာရိပုတ္တရာကမတွေ့မရှိပါဘူးကွာသေသေးဖြာဖြာရောက်ပါတယ်ရပါတယ်ဆိုတဲ့အကြောင်းကိုရေဝန်စွာနဲ့သူကိုယ်တိုင်တက်လာတဲ့လမ်းဖြစ်လေသောကြောင့်သူကိုယ်တိုင်တပါးသောပုဂ္ဂိုလ်တွေကိုဒီလမ်းသာလိုက်လို့ရှင်ဖြင့်ဒီဆုံးတွေ့ရမယ်ကွာဆိုတာကိုတောင်းခံဟောရှာတယ်မှန်ပါပါဗျာရှင်းမလားရှင်းပါပါအမှန်တဘောပါရနောဓမ္မတို့